အလုံးမဲ့မင်္ဂလာပါညီမဝအခက်အမီရအခက်က organizer ဖြစ်ပါရဲ့ညီမပါဆောညီမဝအခုပေါ့နော်ဆရာကြီးဦးလုံးကျော်ရဲ့ပွဲကိုသွားနေကြဖြစ်ပါရဲ့ဒါအကြောင်းအနေစီစဉ်ပေးရဲ့အစားလုံးကားနဲ့ဒီလူရဖြစ်ပါရဲ့ဒါညီမရဲ့အခက်က organizer အချို့ရပါ Hi အနောက်ကယောက်ျားလေးပါခုညောင်ကလာရွှေပောက်ကံမှာရှိရဲဒီ artist lifestyle gallery ပေါ့နော်အဲ့မှာဒီဆရာကြီးဦးလုံးကျော်ရဲ့တကယ် masterpiece လက်ရည်ကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒီလိုမျိုးတွေ့ရဖို့ဆိုတော့တဆုကြီးရဲ့တော့အရင်လဲရှားရဲ့ပြီးတချက်ဖို့လည်းအများကြီးကျေးဇူးတင်ပါတယ်ဒီနေရာကဆရာကြီးဦးလုံးကျော်ရဲ့ဒါ private art exhibition ဖြစ်တဲ့အတွက်ဒါမျိုးလာရအရင်ခဲရင်ပါတယ်အခုလိုမျိုးဒီ art club နဲ့တူတူဒါလာရခဲ့တဲ့အတွက်ဒါအရင်ပြောရရဲ့ပြီးအရင်လဲစိတ်ကျေနပ်မှုရှိပါတယ်ဆိုတော့ MIO လည်းဒီလိုမျိုး live ပို့ပဲအရင်ကျေးဇူးတင်ပါတယ်ဒီဆရာကြီးဦးလုံးကျော်ရဲ့ကအများဆိုတာကဒီ Min Thanh Mi on stage မှာကပြနေရအများရဲ့မဲ့ဒီရှာရှာပါဒီ back stage တွေကလည်းနည်းရဲ့အတွက်ဒီမှာပြထားရဲ့နှစ်ပုံပါဆိုရင်ဒါညီမအကြိုက်ဆုံးနှစ်ပုံဖြစ်ပါတယ်ဒါအရန်ဒီပေါ့နော်ဒီလက်ရလည်းဒါရှင်းရှင်းလေးနဲ့အရန်လည်းမိမိုက်နေလို့ပြီးတော့ဒီလိုမျိုး back stage မျိုးဆိုရယ်ဆရာကြီးရဲ့လက်ရပါအရန်ရှာပါ master piece တစ်ခုဖြစ်ပါတယ်ညီမနာမည်ကတော့အေးကြီးမော်လပ်ပါ။အာညီမအခုရောက်နေတာကတော့ဆရာကြီးဦးလွန်ကျော်ရဲ့ပကြီးပြပွဲကိုရောက်ရှိနေတာဖြစ်ပါတယ်။အာဒီပကြီးပြပွဲကိုရောက်လာတဲ့အချိန်မှာဘလို့ခံစားရလဲဆိုတော့ဒီပကြီးကားတွေကိုဝန်းရံထားတဲ့ကဘာအစ်တဲကိုရောက်သွားသလိုခံစားချက်မျိုးရပါတယ်။တော်တော်လေးသဘောကျပါတယ်ရှင့်။ညီမနာမည်ကတော့ဟန်နီစင်ပါ။ဒီကိုရောက်လာတော့ဘလို့ခံစားရလဲဆိုတော့ကတော့ဒီ experience အစ်တဲရတယ်ပြီးတော့ inspire ရတယ်အများကြီးရတယ်ပေါ့နော်။ကိုနောက်ထပ်ကိုပကြီးဘလို့ဆွဲမလဲဆိုတာအများကြီးတွေ့ကြုံရပါတယ်လို့ဆရာရဲ့ပကြီးကားလေးကျွန်တော်ကြည့်ပြီးတော့ inspire ဖြစ်သွားပါဘောเนาะကျွန်တော်နောက်လည်းဒီလိုမျိုးထပ်ပြီးအများကြီးဆွဲခြင်းနဲ့စိတ်လေးပေါက်လာရပေါ့အဲ့လိုကြည့်ပြီးတော့ဟုတ်အရင်ပြောရတော့ကဲမတင်တာဘူးရှင်လည်းအရင်ခုန်နေဆရာကြီးရဲ့ပကြီးကားရောက်ပြန်ပြောပါမယ်ဟုImperial University အိမ်မက်မက်ပါအိမ်မက်များကိုယုံကြည်ပါအိမ်မက်များကိုအကောင့်ထည့်ဖို့ပါ